ခုတ်ကူးခွေတွေနဲ့အွန်လိုင်းကနေဖြန့်ချီမှုတွေကြောင့်ရှမ်းပြည်နယ်အတွင်းမှာရှိတဲ့တိုင်းရင်းသားအမှုပညာရှင်တွေဟာအတက်မွေးဝမ်းကြောင်းပညာရဲ့အနေနဲ့ရည်တည်ဖို့အခက်အခဲတွေရှိနေပါတယ်။ခွန်ပတာကတင်ဆက်ထားပါရဲ့ရှင်။ရှမ်းပြည်နယ်အတွင်းမှာရှိတဲ့တိုင်းရင်းသားအမှုပညာရှင်တွေဟာသူတို့တက်မြောက်ထားတဲ့အမှုပညာတစ်ခုထဲနဲ့ရည်တည်ဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရတာပါ။လက်ရှိသူတို့ထုတ်လုပ်တဲ့တေးသချင်းတွေကိုလည်းအွန်လိုင်းပေါ်ကနေဖုန်းအချင်းချင်းမျှဝေတာခိုးကူးပြဿနာတွေကြောင့်လည်းသူတို့တွေအတွက်အများဆုံးထိခိုက်စေတယ်လို့ပြောပါတယ်ကျွန်တော်ဒီဂီတလောကသားတွေဒီကဘာမှာလည်းဂျုံနေရတယ်မြန်မာမှာလည်းဂျုံနေရကျွန်တော်ရှမ်းနေမှာလည်းလားတူဂျုံနေရတဲ့ဒီ copy ပြဿနာတွေဟိုမှာမွေးခွေသူတို့အားပေးမှုကတော်တော်လေးနေဝါးရနေဝါးတော့နောက်ပြီးဒီဘက်ပိုင်းမှာလည်းကျတော့ဒီဖုန်းတွေအင်တာနက်တွေပေါ်လာတယ်နောက်ဒီကတော့ဒီဆပ်ပြာတော့အဲဒီဆပ်ပြာကြီးကနေတစင်းမှာကျွန်တော်မြို့တမြို့ origin တခွေလေးရောက်မြင်တော့မှအဲ့ခွေပေါက်ခဲ့သည်ရှိသည်တိုင်အဲ့တခွေလေးရောက်ခဲ့ရင်တော့မှတမြို့လုံးပြန့်နိုင်တယ်အနေထားအဲ့လိုဖြစ်ပြကလည်းဖြစ်နေပါတိုင်ရင်သားတေးတချင်းခွေတွေထုတ်လုံမယ်ဆိုရင်အရှုံးခံမယ်လို့ဆုံးဖြတ်ထားနိုင်မှခွေတွေကိုထုတ်လို့ရတဲ့အနေထားတွေဖြစ်နေတယ်လို့လည်းပြောပါတယ်။တိုင်ရင်သားအမှုပညာရှင်တုံငန်းတွေမှာအရှုံးပေါ်နေကြပြီမဲ့တက်ဆိုင်ရန်တိုင်ရင်သားအမျိုးသားအနေနဲ့တေးရေးတေးဆိုတွေပြုတ်လုံနေကြတာဖြစ်ပြီးအမှုပညာလုပ်ငန်းတွေအတွက်ငွေကြေးတနိုင်တဲ့သူတွေကအကျိုးအမြတ်မထက်အတွက်ပဲထုတ်လုပ်ပေးနေတာကြောင့်အရှုံးခံပြီးထုတ်လုပ်ကြတယ်လို့လည်းပြောပါတယ်။အခုထုတ်မယ်ဆိုပြီးဆုံးဖြတ်လိုက်ကြတဲ့သူ့မှာစိတ်တစ်ခုကအမြဲတမ်းကတ်ထားတာ။လုံးဝရှုံးမှတေးကြတယ်I say go nine nine beam so much to quite tone nine. Hello အနေထားမျိုးဖြစ်။အဲကုန်းချစိတ်ကြတော့ကျွန်တော်ရှမ်းခွေတဲမှာဆိုရင်ဟိုမှာအပီးအစီပေါ့အားလုံးဟို DVD ပါထွက်နိုင်တဲ့အထည်ဆုံးဆိုတာအလေအလတ်ဆိုရင်တော့မှသူတိန့်တရားလို့တော့ကုန်။ဒီအမှုပညာဘက်မှာစင်တာနဲ့ဆိုတာတော့ဝတ္တနာအရာပဲစင်တာတော့များတယ်။ဘာလို့ငွေကြေးပိုင်းဆိုရင်တော့တကယ်ကြီးရှိတယ်အဲ့လိုဆိုတော့ဒီ deadline တိုင်းသွားမယ်ဆိုရင်လည်းမဖြစ်နိုင်ဘူး။ဟောပေါ့။တခြားလုံနဲ့လုံတခြားလုံရှိရင်တခြားလုံနဲ့ဟောတွဲလို့ရရှိရတယ်။ရှမ်းပြည်နယ်အတွင်းကတိုင်းရင်းသားမှုပညာရှင်တွေဟာဒေစီရီခွေတွေနဲ့ MTV ခွေတွေကိုဒေတာအတွင်းမှာထုတ်လုပ်ကြတာဖြစ်ပြီးဖြန့်ချီတဲ့နေရာမှာတော့တက်ဆိုင်ရန်တိုင်းရင်းသားတွေရှိတဲ့ဒေတာတွေနဲ့ထိုင်းလာအိုနဲ့တရုတ်နိုင်ငံတွေကိုလည်းဖြန့်ဖြူတာတွေရှိတယ်လို့လည်းဆိုပါတယ်။ကျွန်တော်ခွန်ပါတာပါ။